VOA American သံကနေတပတ်အတွင်းသတင်းစီစဉ်တွေကိုတင်ဆက်ပေးနေတာပါ။ရုပ်မြင်သံကြားကနေထုတ်လွှင့်မှုတွေအပြင် Facebook နဲ့ YouTube လူမှုကွန်ရက်စာမျက်နှာတွေပေါ်ကနေလည်းတိုက်ရိုက်ကြည့်ရှုနိုင်ပါလိမ့်။အခုဆက်ပြီးတော့သတင်းနောက်မှဆက်စီစဉ်ကိုတင်ဆက်ပေးကြပါမယ်။နနကပြိပခါတွေအတွက်မှာကလေးသူငယ်တွေအရေးနဲ့ပတ်သက်လို့ကုလသမဂ္ဂအမည်မဲနာမည်ပြက်စီရဲမှာမြန်မာနိုင်ငံကိုပါထည့်သွင်းလိုက်ပါတယ်။နိုင်ငံရေးဆေးပြိပခါတွေနဲ့ကြုံနေရတဲ့မြန်မာနိုင်ငံမှာကလေးငယ်တွေဒီပြိပခါဒဏ်တွေကြားမှာနေထိုင်နေရတဲ့အကြောင်းကလေးသူငယ်အရေးလှုံ့ဆော်သူတွေကပြောပါတယ်။ရန်ကုန်ကပေးပို့တဲ့ဒေနာမှတ်စုစီစဉ်ကိုကိုသားညုံတင်ဆက်ထားပါတယ်ရှင်။လနကိုင်ဘိပခအတွင်းကလေးတငယ်ရဲ့ရည်နဲ့ပတ်သက်ပြီးတော့ကုလသမဂ္ဂရဲ့အမည်မဲနာမည်ပြက်စီးရင်မှာမြန်မာနိုင်ငံကိုပါထည့်သွင်းလိုက်ပါတယ်။အမည်မဲစီးရင်ထည့်သွင်းခံထားရတဲ့မြန်မာနိုင်ငံကကလေးငယ်တွေမှာလနကိုင်ဘိပခရဲ့အကျိုးဆက်တွေကြားမှာနေထိုင်နေရတယ်လို့ကလေးတငယ်ရည်လှူရှားနေသူတွေကပြောကြပါတယ်။ဒီကြောင့်ရန်ကုန်ကနေပြီးတော့သတင်းတောက်မှတ်စုပေးပို့ထားပါတယ်။ကျွန်တော်သားညိုပြောပြမှာပါ။မြန်မာနိုင်ငံတွင်းကလေးတငယ်တွေဟာဘိပခတွေကြားတဲ့အခွင့်အရေးချိုးဖောက်ခံကြရပြီးတော့စစ်စစ်ဝါဝါပြုမှုဆက်ဆံခံနေရတယ်လို့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့နှစ်ပတ်လည်အစည်းအဝေးမှာဖော်ပြခဲ့တာပါ။ကုလသမဂ္ဂအတွင်းမှုချုပ်ရဲ့ကလေးများနဲ့လက်နက်ကင်ပြိပခဆိုင်ရာနှစ်ပတ်လည်အစည်းအဝေးမှာမြန်မာစစ်တပ်ဟာကလေးတွေပေါ်မှာကိုလက်အင်ကချိုးရင်းအောင်လှုပ်တာတတ်ဖြတ်တာအထမပြုကျင့်တာတွေကိုကျူးလွန်ထားတယ်လို့ဖော်ပြထားပါတယ်။ပြီးခဲ့တဲ့တနင်္လာနေ့ကထုတ်ပြန်ခဲ့တဲ့အဲ့ဒီအစည်းအဝေးထဲမှာမြန်မာနိုင်ငံကိုအမည်မဲနာမည်ပြက်စီးရင်မှာထည့်သွင်းထားပါတယ်။မြန်မာပြည်တွင်းစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းလက်နက်ကိုင်ပြိပခဖြစ်ပွားတဲ့နေရာတွေမှာကလေးငယ်အတော်များများဟာလူခွင့်ရေးချိုးဖောက်ခံရတဲ့အပြင်စူးစူးဝါးဝါးပြုမှုဆက်ဆံခံရတာတွေရှိနေတယ်လို့ကလေးငယ်အခွင့်အရေးလှူရှားသူရှင်းနေတဲ့ဦးက VOA ကိုပြောပါတယ်။ကျွန်တော်အဖက်တဲ့ဗန်အန်ကွန်ဖစ်ပေါ့နော်စီအီလိုခေါ်ရတာအဲ့ဒါကတော့ကျွန်တော်ကျူးလွန်တဲ့ဟာတွေကတော့ကျွန်တော်ဒီလက်နက်ကိုင်ပြိပခချင်းမှာဖြစ်ပွားတဲ့နေရာမှာတော့တော်တော်များများဖြစ်နေတယ်ပေါ့နော်ဒီလိုကျူးလွန်ခံတာများတယ်ပေါ့လေအဲကလေးတွေတက်ပြက်ခံတဲ့ကိစ္စရရှိတယ်။နောက်တစ်ခုကတော့ဒီကလေးတွေကိုဒူသားချင်းစာနာမှုကူညီပေးဖို့ဆိုရဲအထောက်ပံ့ပေးဖို့ဆိုတာပေါ့လေအဲ့ဒီအဲမှာအဲ့တော့ကျွန်တော်ခေါ်တာတော့ဒီ state grade violation ပေါ့နော်ကျူးလွန်တဲ့ချုပ်ဖောက်မှုထောက်ရပေါ့အဲ့ဒီမှာပါတဲ့ဒီဒူသားချင်းစာနာမှုကူညီပေးရတဲ့ပတ်သက်တဲ့ဟာမှာလည်းကလေးတွေကအဲ့ဒီထောက်ပံ့နေမရဘူးတော်တော်များများကိုအဖြစ်တော့ခံရတဲ့ကိစ္စတွေပြီးတဲ့ခါကျရင်တက်ခံရတဲ့ကိစ္စတွေသင်ရအတမှာဖမ်းဆီးခေါ်ဆောင်ခံရတဲ့ကိစ္စတွေဒီညှဉ်းပန်းနှိမ့်ဆဲတဲ့ကိစ္စတွေတရီဟာကြီးကကျွန်တော်တို့အများဟိုဖြစ်ပွားနေပေါ့နော်ကလေးငယ်တွေပေါ်မှာအခွင့်အရေးချိုးဖောက်မှုအများဆုံးကျူးလွန်တာကစစ်ကောင်စီတပ်ဖွဲ့ဝင်တွေဖြစ်တယ်လို့လည်းပြောပါတယ်ဒါအပြင်အသက်မပြည့်တဲ့ကလေးတွေကိုတပ်သားဖြစ်စုဆောင်းတဲ့အထက်မှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဆက်အနာသိမ်းပြီးတဲ့နောက်ဒေသအသီးသီးမှာဖွဲ့စည်းလာကြတဲ့ဒေသခံကာကွယ်ရေး PDF တပ်ဖွဲ့တွေလည်းပါဝင်တယ်လို့ကလေးတငယ်အခွင့်အရေးရှင်တွေကပြောပါတယ်ဟိုကလေးတွေပေါ်မှာဘလူကကျူးလွန်တာများလဲဆိုတော့စကားစဘက်ကနေမှကျူးလွန်တဲ့ဟာတွေကပုံများတယ်ဒါဆိုကြတာပဲကျွလို့နေဟာတွေကတက်ဖြတ်တဲ့ကိစ္စအနေနဲ့ဆိုင်နေဟာတွေမတရားဖန်ဆီးတဲ့ကိစ္စအပြင်တစားခံဖန်ဆီးတဲ့ကိစ္စကလေးတွေကိုထောက်ထားလာမရှိဘဲနဲ့မတရားဖန်ဆီးတာကိုလူသားချင်းစာနာမှုကူညီမပေးနိုင်ဘူးကိစ္စအဲ့ဒီဟာမျိုးကြီးမှန်တယ်များကိရိယုံတို့ကြောင်းတော့မှစစ်သားတွေရှိလို့များတမ်းမကူကြောင်းနေတဲ့တိုက်တယ်နော်စီးလုံးလည်းပြစ်တယ်ပြင်းပြင်းနေရာမှာသူကစခန်းမှာထားတယ်ဆိုတာမျိုးတွေကအများကြီးကျွလို့နော်ဆိုကြတာပဲအများဆုံးကျွလို့နော်တော့တွေ့ရတယ်တခုထူးခြားတာပါဖြစ်လဲဆိုတော့ဒီအခုပြပုတ်ဝင်နေတဲ့နော်တချို့လက်နဲ့ကင်ထားတဲ့အဖွဲ့တွေမှာတက်မပြည့်ပြီးတဲ့ကလေးတွေကဒီလက်နဲ့ကင်ထဲမှာပါနေတာကိုကျွန်တော်သိထားမိတယ်ဖြစ်နိုင်တော့အဲ့ဒါလက်နဲ့ကင်ထားတဲ့ညီတိအဖွဲ့မဆိုကလေးတွေကိုစုဆောင်းလို့မရအောင်တက်သားအနေနဲ့စုဆောင်းလို့မရအောင်ပေါဝင်ခွင့်ပေးလို့မရအောင်ဘာဖြစ်လို့လဲဆိုတော့ကလေးတွေဘောသူဖြစ်စီမသူဖြစ်စီအဲ့ဒါကိုတော့ကျွန်တော်ကဟိုတားဆီးပေးရမှာဖြစ်တယ်ပေါ့နော်လနကိုင်ပြိပခဖြစ်ပွားတဲ့နေရာတွေမှာကလေးငယ်တွေဟာသူတို့ရဲ့အခွင့်အရေးတွေချိုးဖောက်ခံရပြီးတော့လူသားချင်းစာနာမှုအကူအညီတွေရနိုင်ဖို့ဟာလဲအလံဝေးနေတယ်လို့ကုလသမဂ္ဂအစည်းအဝေးထဲမှာဖော်ပြပါရတယ်။မြန်မာနိုင်ငံတွင်းစစ်တပ်အာဏာသိမ်းမှုအပေါ်ကျောင်းသားလူငယ်တွေဥဆောင်တဲ့ဆန္ဒပြမှုတွေဟာတနင်္ဂနွေလုံးမှာကြေကြေပြန့်ပြန့်ကိုဖြစ်ခဲ့တာပါ။ဒီဆန္ဒပြမှုတွေကိုစစ်တပ်ကအကြမ်းဖက်နှိမ်နှင်းခဲ့တဲ့နောက်ပိုင်းဆန္ဒပြလူငယ်အတော်များများဟာလနကိုင်အဖွဲ့စည်းတွေတဲကိုရောက်သွားပါရတယ်။ဒီအခြေအနေမျိုးမှာကလေးငယ်တွေလနကိုင်တပ်တွေတဲရှိနေတဲ့အပေါ်နှစ်ဖက်စလုံးကစောင့်စည်းလိုက်နာစရာတွေရှိမယ်လို့ကလေးငယ်အခွင့်အရေးလှူရှားနေသူတူကမှတ်ချက်ပေးပါရတယ်။အဲ့ဒါကဟိုဘက်ကတစ်ဖက်သေးတော့မဟုတ်ဘူးပေါ့နော်။တချို့နယ်တွေမှာဒီဦးရရဲ့တစ်ထက်မှာလည်းဒီကိန်းဆိုးကြတွေရှိနေတယ်။နောက်ပြီးတော့အခု PDF ပြည်ထဲမှာလည်းတချို့တွေဆိုချိုင်းနေရှိနေသေးတာပဲလေ။ဆိုတော့နှစ်ဖက်စလုံးမှာလည်းရှိနေပါရဲ့။ဒါရီကနှစ်ဖက်ကလိုက်နာဖို့လိုမယ်လို့တော့ပြောခြင်းပါလေ။ဟိုတကယ်တမ်းကျွန်တော်တို့မြေပြင်မှာ on ground တွေ့နေရတာတော့လေ။ policy maker တွေရောစိတ်ကိုယ်စားတွေကတကယ်တမ်းလက်တွေ့မှာကြတော့ကလေးတွေရဲ့အခွင့်အရေးတွေအခွင့်အလမ်းတွေကို implementation လုပ်ပေးဖို့အပိုင်းမှာပုံပြပါရီအရာပဲတွန်းနေကြတယ်။လက်တွေ့ချိရောက်တဲ့အကောင့်ကဲပေါ်မှုတွေအားနေနေတာတော့လက်တွေ့ပါ။တ
တဝဲခိုင်လောင်းလုံမြို့နယ်ဝီဒီကြီးရွာမှာလဲဇူလိုင်လ9ရက်ပြီးခဲ့တဲ့စနေနေ့ကစစ်ကောင်စီတရင်ပီလို့ဆွဆွဲခံရသူကိုဝင်ရောက်ပစ်ခတ်ခဲ့တဲ့ဖြစ်စဉ်မှာအသက်9နှစ်အရွယ်တူမဖြစ်သူတနတ်နဲ့ပစ်ခတ်ခံရလို့သိဆုံးခဲ့ပါတယ်။ဒေသခံပြည်သူ့ကော်မတီတပ်ဖွဲ့တွေကတော့ဒီပစ်ခတ်မှုမှာသူတို့အဖွဲ့ပါဝင်ပတ်သက်တယ်လို့ဝန်ခံပေမဲ့တနတ်နဲ့အပစ်ခံရတဲ့ကလေးငယ်ဟာစစ်ကောင်စီကြောင့်အချိန်မီကုသမှုမခံယူရလို့သိဆုံးခဲ့တာလို့တုံ့ပြန်ထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံရေးနဲ့လူမျိုးရေးအခြေအနေတွေကြောင့်တချို့ဒေသတွေမှာစတင်ကြောင်းတွေပြန်မဖွင့်နိုင်သေးပါဘူး။ချင်းပြည်နယ်နဲ့စကိုင်းတိုင်းဘက်ကစစ်ပွဲတွေကြောင့်ကြောင်းမတော်နိုင်တဲ့မြန်မာကလေးတွေဟာအိန္ဒိယနဲ့ဇက်မီဇိုရန်ပြည်နယ်တွေကိုနေတိုင်းထွက်ခွာနေကြရတယ်လို့ချင်းရက်ဖက်အဖွဲ့တွေက VOA ကိုပြောပါရတယ်။မီဇိုရန်အစိုးရရဲ့ကူညီနဲ့ချင်းဒုက္ခသည်ကူညီကိစ္စရေးအဖွဲ့တွေကမြန်မာကလေး2000ကျော်ကိုထောက်ပံ့ထားတာဖြစ်ပြီးတော့နောက်ထပ်လည်းကလေးတွေရောက်လာနေကြတယ်လို့ချင်းရက်ဖက်အဖွဲ့တွေကပြောပါရတယ်။ကလေးငယ်တွေမှာစတင်ကြားနိုင်မှုဘာသာစကားအခက်အခဲကလည်းအတားအဆီးဖြစ်နေပါတယ်။ဖျားเจ้าငှားရမ်းပြီးတော့မြမသင်ယုံးနယ်ပဲတင်ကြားပြနေတဲ့စတင်เจ้าမှာတော့ကလေးငယ်တရာလောက်ရှိပြီးတော့အဲ့ဒီကလေးငယ်တွေဟာနေတိုင်းပဲအိန္ဒိယမြမနေဆက်ကိုဖျက်ပြီးတော့ဆာလာတင်ကြားရတယ်လို့မီဇိုရန်ပြည်နယ်လွန်ကလယ်မြို့ကမြမ Refugee Relief Committee ရဲ့ဦးဆောင်ညွှန်ကြားရေးမှူး Slide Charlie Cap ကပြောပါတယ်။ဥရောပမှာမြမတောင်ရှိနယ်ကိုတက်ကျင်ကြတာလေ။မြမတောင်ကတချို့ညမှာဖွင့်ထားတယ်ဆိုသူတို့မှအဲ့မှာတွားရှင်ကြတာလေ။ကျေးဇူးတရှိတယ်အကြောင်းကကျွန်တော်တို့ကဖြစ်နိုင်လို့ရှိရင်ဒီမှာနေရာရှိတော့ဒီဖြူကြီးကအကုန်လုံးတစုထဲမှာထားတော့အကြောင်းတောင်းလို့ဒီမှာအဲ့ဒါဖြစ်ဆိုရတယ်ဒါပေမဲ့ကျွန်တော်တို့ကလည်းနေရာကမတက်နိုင်ဘူးလေနော်ဘာလို့လဲဒီလိုလဲသူတို့ရွာသွားမှာပဲနေကြတာပေါ့ကြွားမှာပဲတစုတက်တယ်တစုမတက်ဘူးပေါ့အကြောင်းကသူကဘာသာစကားဖြစ်ခဲ့လို့တောင်းလေကယောဂဘီစီဝါရီနဲ့နိုင်ငံရေးအစတဲ့ပြည်ရင်းပြုခါတွေကြားမှာကလေးငယ်တွေမှာသူတို့ရဲ့အခြေခံရပိုင်ခွင့်တွေကိုပါဆုံးရှုံးနေရပါတယ်မြန်မာနိုင်ငံမှာကလေးသက်တမ်းကျော်ကကလေးလုံသားဖြစ်နေလုပ်ကံနေရပြီးတော့တဝက်လောက်ကအနေရရှိတဲ့လုပ်ငန်းခွင်တွေမှာနေတိုင်းလုပ်နေကြရတယ်လို့ ILO ကလည်းထုတ်ပြန်ထားပါတယ်။ဒါ့အပြင်လက်နက်ကင်ပြည်ခါကြောင့်နေရာဆုံးခွာထွက်ပြေးကြရတဲ့ဒုက္ခသည်တွေတဲ့ကလေးငယ်တွေအတော်ပါဝင်နေပြီးတော့ဘူရတီကာလမှာသွေးလွန်တုပ်ကွေးနဲ့ဝမ်းပြက်ဝမ်းလျှောဖြစ်တာတွေလည်းကြုံတွေ့ခံစားနေရပါတယ်။ဆရာနာသိပြီးတဲ့နောက်ပိုင်းလက်နက်ကင်ပြည်ခါတွေအတွက်မှာကလေးငယ်တွေသေဆုံးခဲ့ကြသလိုမတရားဖမ်းဆီးချုပ်နှောင်ခံရတာဒဇဂန်ဖြစ်တဲ့ဖမ်းဆီးခံရတာတွေလည်းအများဆုံးကြုံတွေ့နေရတယ်လို့ကလေးအခွင့်အရေးလှူရှားသူတွေကပြောပါတယ်။ဒီလိုအခြေအနေတွေကြောင့်လဲကလေးငယ်တွေရဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံဟာအမီမဲစီးရင်မှာထည့်သွင်းခံရတဲ့အကြောင်းဒီတစ်ပတ်သတင်းတော်မှတ်စုအစီအစဉ်ကနေပြီးတော့တင်ဆက်လိုက်ပါတယ်။ကျွန်တော်တားညိဦးပါ။